เนียบยังลาลูเร่สเปเชียลทุกขาเตตเต็งโจโก้ลงจงคงได้ขายชีสวาเนียบยังลาในยี่จวบพอสองปีมาพิจิตรุเนซ่ายี่ยาวเวนจีฐานะพี่รองสุเวนจีทุติยาปูโจจีเยียงะเปียววารีเนปีรอติงกะฮะหัวใจมาจุลัยชาวยะกะเนซ่ายี่ยาวเวนจีฐานะเนกุลาตมะกะทุกขาเตมียาสัญญามหาเมนจียงโนปูบังจินบารี ထိုင်းနိုင်ငံရောက်မြန်မာဒုက္ခသည်များစန္ဒအလျောက်နေရပြန်ရေးအတွက်မဟာဗျူဟာမြောက်လုပ်ငန်းစီမံချက်တည်းရဲ့ရေဆွဲချမှတ်နိုင်ရေးဆိုင်ရာအလုံးယုံဆွေးနွေးပွဲမှာဝင်ကြီးကအခုလိုပြောခဲ့တာဖြစ်ပါတယ်။အချို့နေရပြန်လာသူတွေဟာမပုံတင်စာရွက်စာရမ်းမရှိတော့အရက်ပတ်မပုံတင်လိုအပ်မှာဖြစ်ပြီးမြန်မာနိုင်ငံကိုပြန်ရောက်တဲ့အခါအသက်မိုးဝမ်းကြောင့်လုပ်ငန်းတွေလုပ်နိုင်မှုလိုအပ်မှာဖြစ်တ
ဖို့ဒါတွေကိုဆွေးနွေးရမှာဖြစ်တယ်လို့လည်းပြည်တော်စုဝန်ကြီးကပြောခဲ့ပါတယ်။လက်ရှိမှာထိုင်းမြန်မာနယ်စပ်ရှိစစ်ပေးရှောင်စခန်းကမိမိဆန္ဒနဲ့နေရပြန်လို့သူစစ်ပေးရှောင်ဒုက္ခသည်196ဦးကိုပထမဆုံးအနေနဲ့လက်ခံသွားမှာဖြစ်ပါတယ်။တနိုင်ငံလုံးပြစ်ခတ်ရစေးသဘောတူစာချုပ်လက်မှတ်ရေးထိုးမှုအပါအဝင်ပြောင်းလဲမှုများစွာရှိခဲ့တဲ့အတွက်မြန်မာထိုင်းနယ်စပ်တလျှောက်ရှိယာယီစခန်း6ခုကဒုက္ခသည်35,000ဦးအနက်အချို့ဟာနေရပြန်မှုစီစဉ်နေတာကိုသိရှိကြောင်းအစိုးရအနေနဲ့ဂုဏ်သိက္ခာရှိစွာရေရှည်နေရပြန်ခြင်းမျိုးဖြစ်ဖို့ဆောင်ရွက်ပေးရမှာဖြစ်ကြောင်းဝန်ကြီးကပြောပါတယ်။ဒါအပြင်နေဆက်ရေးရာဝင်ကြီးဌာနနဲ့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးရုံးတို့ပူးပေါင်းကအမေရိကန်ဒေါ်လာ 6.3 ညတန်းနဲ့ပညာရေး၊ကျန်းမာရေး၊ရေရရှိရေးအခြေခံအဆောက်အအုံဖွံ့ဖြိုးရေးနေအိမ်ဆောက်လုပ်ရေးစွမ်းဆောင်ရည်မြင့်တင်ရေးနဲ့အသက်မွေးဝမ်းကြောင်းမှုဆိုင်ရာလုပ်ငန်းတွေကို2013ခုနှစ်ကနေ2016ခုနှစ်အထိကရင်ပြည်နယ်၊မွန်ပြည်နယ်၊ကယားပြည်နယ်၊ရှမ်းပြည်နယ်၊ချင်းပြည်နယ်တနင်္သာရီတိုင်းဒေသကြီးနဲ့ပဲခူးတိုင်းဒေသကြီးတို့မှာဆောင်ရွက်ခဲ့ကြောင်းသိရပါဗျ။ဒီစီမံကိန်းကိုနားလည်မှုစာကြုံလာရေးထိုးပြီးဆောင်ရွက်နိုင်ရေးအတွက်လည်းစီစဉ်နေတယ်လို့သိရပါဗျ။